Education Channel. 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 National Assessment Policy မှာဘာပါလဲဆိုတော့အခြေခံပညာစစ်ဆေးအခက်ဖြတ်တဲ့နေရာမှာတက်မြောက်မှုကိုအခြေခံတော့လို့မနေ့ကလည်းကျွန်တော်ပြောခဲ့ပါတယ်တမင်တကာကိုပဲပြောခဲ့ပါတယ်ကျွန်တော်တို့ဒီကျောင်းသားကိုတရားသူကြီးသဖွယ်မင်းတော်တယ်နော်မင်းအောင်တယ်ဆိုတဲ့ဆုံးဖြတ်ချက်တသက်တဲ့လုပ်ဖို့မဟုတ်ဘဲနဲ့ကျောင်းသားအသီးသီးနော်ကျောင်းသားအားလုံးအရေးချင်းတိုးတက်မှုကိုအခြေခံတဲ့စစ်ဆေးကဲဖြတ်ခြင်းကိုသွားမယ်လို့သူကမူဝါဒချထားတယ်เนาะဒါကြောင့်မို့လို့ចောင်းသားကိုတက်မြောက်ဖို့ဥတည်ထားတဲ့အတွက်ကြောင့်သင်ယူစဉ်စစ်ဆေးကဲဖြတ်ခြင်းဟာအရေးကြီးဆုံးဖြစ်နေပါတယ်ဘာဖြစ်လို့လဲသင်ယူစဉ်မှာတက်မှာပဲတန်တာတက်မယ်လေသင်ယူစဉ်မှာမတက်ရင်တော့နောက်ပိုင်းလည်းတက်เสียအကြောင်းမရှိဘူးเนาะဒါကြောင့်မို့လို့ဒီစစ်ဆေးကဲဖြတ်ခြင်းဒီဆရာဆရာမများရဲ့နေတတူကဆောင်ရွက်နေတဲ့တင်ကြားမှုတင်ယူမှုနဲ့ related တခါတည်းကိုကြွဲကူးရေပါစေသလိုရှက်ပြီးတော့ပါနေတာဖြစ်ပါတယ်เนาะဒါကြောင့်မို့လို့တင်ယူစဉ်စစ်ဆေးကက်ဖြတ်ခြင်းကိုဥစားပေးပြောခြင်းဖြစ်ပါတယ်เนาะမနေ့ကကျွန်တော်တို့အကြံပြင်းဆွံ့ရတဲ့အထဲမှာလည်းပါတယ်ဒါဆိုတင်ယူစဉ်စစ်ဆေးကက်ဖြတ်ခြင်းမှာဘာတွေလုပ်မလဲเนาะဒီနေ့ဆွံ့ရတဲ့အထဲမှာပါလာလိမ့်မယ်เนาะမနေ့ကပြောတဲ့အထဲမှာလည်းပါသွားပါတယ် feedback ပေးဖို့လို့ကျွန်တော်တို့အလွယ်တကူပြောလိုက်တယ်เนาะ rotation ပေါ့ဟုတ်ပြီเนาะဘာဖြစ်လို့လဲကျောင်းသားတက်သလားမတက်သလားကိုသိမယ်။ဘာမတက်သေးဘူးလဲဆိုတာကိုသိမယ်။နော်ဘာမရှင်းသေးဘူးလဲဆိုတာသိရင်အဲ့ဒီမရှင်းတာမတက်တာကိုကိုကဖြည့်ပေးဖို့ဖြစ်ပါတယ်နော်။အဲ့တော့ဒီမှာဆရာတို့ဆရာမတို့ပြင်းပါလဲကျွန်တော်အစိုးရင်လို့ဒီဘာသာရအကြောင်းပြောရတာလဲပြင်းစရာတော့နည်းနည်းကောင်းပါလေ။အဲ့ဒါကြောင့်မို့လို့ feedback အရေးကြီးကြောင်းကိုဒီမှာ video clip လေးပြချင်တာဖြစ်ပါတယ်။ဆရာတို့Feedback is a powerful way to achieve improvement in teaching and learning. It is an integral part of every teacher's practice and, when used effectively, can improve student learning by as much as 8 months. As teachers and school leaders, it's essential to understand what evidence-based feedback is if we're to unlock the greatest possible benefits for our students. So, what does the research tell us about feedback in teaching?Feedback is an ongoing process of goal setting, gathering evidence about student learning, and providing instruction that makes clear the next actions to improve performance. Feedback can be given by the teacher, peers, or the student themselves. Two evidence-based models for feedback have been developed by Hattie and Timperley and Black and William. Both models propose three important questions for both the student and teacher to consider.Where is the learner going? Students and teachers need to be clear about the learning goals and what success looks like. Goals need to be appropriately challenging so the students can succeed and grow. Where is the learner right now? Evidence is gathered about the student's knowledge, skills and performance relative to the learning goals and tasks. How does the learner get there?This involves clarifying the steps the student needs to take to achieve the learning goals. If needed, the teacher adapts or changes the teaching and learning activities to meet the student's needs. Feedback can be directly related to the learning task, which is useful. However, feedback about the processes underlying the task or about how students self-regulate their learning is more powerful. So, what are the benefits of effective feedback?Research indicates that effective feedback can increase student effort and outcomes, lead to more effective learning strategies, and improve student self-regulation. The benefits for teachers are also significant. Effective feedback practices provide evidence about student learning related to learning goals and the curriculum. This helps teachers understand the impact of their teaching and, if needed, need to adapt strategies to better meet the needs of their students.
to improve and sustain good feedback practices, it is vital that educators work collaboratively. School leaders can support teachers by prioritizing feedback and implementing a whole school approach, providing access to resources and opportunities for professional learning and collaboration. Teachers can develop their feedback practices by communicating clear learning goals, trialing activities that provide evidence of student learning, planning for task, process, regulated feedback, checking that students understand and act on the feedback provided, and working with colleagues to develop and refine feedback practices. Feedback is evidence-based and inexpensive to implement. It offers a powerful approach to enriching teacher practice and significantly enhancing student growth. For resources that will help you improve your feedback practices, visit aitsl.edu.au. Kehobi, odaro feedback yechi jango. No, the internet got tons and time, no, YouTube got you tired clip, leave away. Though, don't know, Lu Yenli Yaubare, Papillo Lesura, General Rue, who then you did, then Jadin, you must say, Capsha Muma, feedback, Yiji, Sura, go, this is in Lupia Bare, no, Hobby, and a Kuchi Dware Hale go, Seru, Samaru, Nale the Lu, Nanali Shimjava. Now let the loo, Shimja Luyabare, no? The feedback ne patelu, Kutupia Dware, doing up, no? Sanders and Dumas, yeah, thing like that, also nothing like that, Harry, oh, oh, Jana, Yazu, Colonel Miana, Miana Kazaro, Lumo, Janet Kalady, who do want Jamie Rock, then they beat up, let them be out of him. Okay, Jesu Temare, to be a tema, don't out tiny, Dara Pongs or Adam Yamiswen, I really? No, they are Nale, they are Namale, D. Dressiaga. Shimja Pilato, Alone, Nale, no, Jesu de Mare, that's way. A Tama Alone Nale on some of your pinna in there to that deep paper, no? A new pinna surrounded tens are jelly, go no no to be on my mom, no? Yavavi, get the better deal of your Jabo. Samaro, check the chip your Jaguar, no? Namaleto, Chandago, Shimja Nine, Drejao, Alone, Nale, the Boba Mushitua Bare, look at it. ဖိပတ်ကဆရာပဲတမဲဟိုပြရမဟုတ်ဘူးကိုယ့်အခြေချင်းကျောင်းသားချင်းချင်းလည်းပြန်ပြီးဖိပတ်ပေးလို့ရပါတယ်ဟုတ်ပြီဆရာပါဆရာနောက်ကြောင့်ဖိပတ်ကဟိုအားမဲ့တဲ့လူတွေမဟုတ်မှန်တယ်ဆိုလဲမှန်တဲ့ကလေးတွေကိုမှန်တယ်အကြောင်းပြောပြီးတော့အားပေးမယ်လိုအပ်တာသူတွေကိုလည်းပြန်ပြီးတော့ဟိုလိုအပ်နေတဲ့သူကိုလည်းဆရာတအူးချင်းရောအုပ်စုလိုက်တော့ပေးမယ်နောက်ရှင်းပြလို့မှနားမလည်နိုင်တဲ့က
မာအတွက်တာမကဆရာအတွက်ပါအသုံးဝင်ပါတယ်နော်အသုံးကျပါတယ်ဘာဖြစ်လို့လဲဆိုတော့သူပြောတဲ့အထက်မှာ goal လို့သုံးလိုက်တယ်ဒါကတော့အရသာစကားနဲ့သုံးလိုက်တာကျွန်တော်တို့ဒီမှာလည်းသုံးပါတယ်ခုဆရာတို့ဆရာမတို့ရင်းနှီးတာကတော့ outcomes and objective ကိုပြောတာပါဒီမှာပြောတဲ့ goal ကနော်သူကဟို technically မရေးထားပဲနဲ့ရိုးရိုးလေးနားလည်လွယ်အောင်ရေးထားတာဆိုလိုတာကဆရာကောကျောင်းသားကောဒီ learning objective ကိုသိအောင်လုပ်ထားပါเนาะ feedback ပေးမှသာလျှင်အဲ့ဒီ objective ကိုပေါင်းပြောက်လိုက်မယ် feedback မပေးဘူးဆိုရင်အောင်မြင်ပေါင်းပြောက်လိုက်မှာမဟုတ်ဘူးဒါကိုပြောချင်တာဖြစ်ပါတယ်เนาะဟုတ်ကဲ့ပြောပါ feedback ဆိုတာတော့ကျောင်းသားတွေအားနည်းချက်ကိုဖြည့်ဆည်းပေးတာဖြစ်ပါတယ်ဆရာ feedback feedback လုပ်တယ်ဆိုတော့ကလေးတွေအားနည်းချက်ကိုဖြည့်ပေးတယ်နောက်ပြကြရင် feedback အကြောင်းကလေးတွေဟာသူတို့ကိုယ်တိုင်းသူတို့ကိုယ်သူတို့အကဲဖြတ်တက်လာပါတယ်ဆရာကြီးအဲငါပြောဆင်းရောက်ဘူးတယ်ငါဘလောက်လိုသေးလဲဆိုတော့သူတို့ကိုယ်တိုင်းလည်းအကဲဖြတ်တက်လာတယ်ပေါ့ကြိုက်တယ်အဲ့ဒီချက်ကြိုက်ပါတယ်နောက်တစ်ဆင့်သင်ယူဖို့အတွက်လည်းဒီ feedback ပေးခြင်းအားဖြင့်ကလေးတွေကိုအထောက်အပံ့ပေးနိုင်ပါတယ်ဆရာကြီးဟုတ်ပြီကျေးဇူးတင်ပါတယ်အဲ့ဒီမှာသူသုံးသွားတဲ့စကားလုံးရှိပါတယ် self regulation လို့ရေးထားတယ် self regulation ဆရာသိပါတယ် regulate လုပ်တဲ့ဆရာပါလေserve regulation ဆိုတော့အဲကိုသုံးသပ်ပြီးတော့ငါလိုသလားမလိုဘူးလားဘာတွေလိုနေသလဲငါဘာချက်ပြင်ရမလဲအဲ့ဒီလိုကြောင်းသားဟာတကယ်တော့ထူးချန်တဲ့ကြောင်းသားဖြစ်ပြီပဲနော်ကိုဘာလိုမှန်းသိတယ်အခုတော်တော်များများဘာဖြစ်နေတာလဲဘာလိုမှန်းမသိဟုတ်လားဆလာတင်နေဘာအတွက်တင်နေမှမသိဘူးတောလို့သာလာတာနော်အဲ့လိုမဟုတ်ဖဲနဲ့ဩငါဒီပညာကိုဒါကြောင့်တင်နေဒီနေ့ပြောရင်တင်လို့စိတ်နဲ့အပြည့်အဝတင်နေတဲ့ကြောင်းသားကိုself regulated student
ခုကျွန်တော်တို့လိုချင်တာအဲ့လိုကျောင်းသားမျိုးကိုလိုချင်တာဖြစ်ပါတယ်နော်အဲ့တော့ဒီလို feedback ပေးလိုက်ခြင်းအဖြစ်ကျောင်းသားဟာသူတပြေးပြေးတက်လာတဲ့ခါကြရင်နော်အော်ငါလှုပ်လာနိုင်ပြီနော်နောက်ဆိုရင်ငါစူးစမ်းဖို့ငါဘက်ကလည်းလိုတယ်နော်ငါစူးစမ်းမယ်ဆိုပြီးတော့ဒီစိတ်တွေဝင်သွားနိုင်ပါတယ်နော်ဒါကြောင့်မို့လို့ self regulation ဆိုတဲ့စကားပါပါတယ်ကဲကျွန်တော်အချိန်တအားကိုလင့်သွားမှဆိုတဲ့အတွက်ကြောင့်နောက်ဆုံးတစ်ချက်ပဲပြောလိုက်ပါမယ်အဲ့ဒီနှစ်ချက်ပြောပါမယ်1ကျတော့တွေ့ပါလိမ့်မယ်အမှန်တော့3ချက်တောင်ပြောချင်တာနော်ခလေးခုံတက်သွားတာတွေ့ပါလိမ့်မယ်ဟုတ်ပြီ1ချက် feedback ပေးခြင်းအပြင်လိုအပ်တဲ့ကြောင်းသားကိုအလဲလက်ကြောင်းသားကိုတော်တဲ့ကြောင်းသားကိုသူ့အဆင့်တန်းလိုက်သူတက်သွားပါလိမ့်မယ်လို့တင်စားထားတာဖြစ်ပါတယ်ဒီနေ့ပြောရင်ကြောင်းသားရဲ့ improve learning သင်ယူတက်တက်ရောက်မှုကိုမြင်မားစေနိုင်တယ်ဒါ1ချက်2ဒီ feedback ကိုကိုယ့်ဘာသာကိုလည်းတွေးတတ်တယ်တင်ငယ်ချင်းတွေကနေပြောလို့လည်းသိနိုင်တယ်ဆရာကနေတဆင်လည်းရနိုင်တယ် feedback ဒီသုံးနေရာရနိုင်တယ်လို့ဆိုလိုတာเนาะတင်ငယ်ချင်းတွေပြောပြလို့သိသွားတာလည်းပါတယ်ကိုယ့်ဘာသာကိုစဉ်းစားလို့ရသွားတာလည်းပါတယ်ဆရာကပြောပြလို့ feedback ပေးလို့ရသွားတာလည်းရှိတယ်လို့เนาะအဲဒီလိုပြောချင်တာဖြစ်ပါတယ်ရမယ်เนาะကဲဟုတ်ပါပြီအဲ့တော့ပြောစရာတော့များပါတယ်အဲ့တော့ဘာဖြစ်လို့ပြောရလဲလို့ဆိုတော့ကျွန်တော်တို့ရဲ့စစ်ဆေးအကဲဖြတ်ခြင်းမှာ formative assessment ဒီ feedback ကိုပဲအဓိကအားပြုထားလို့ဖြစ်ပါတယ်เนาะIn this video, I'm going to be going over the differences between assessment and evaluation. So I'm going to explain some of the terms, and then at the end of the video, I'm going to explain how you're going to be specifically using it within your lesson plan. So assessment and evaluation are not the same things. They should not be used interchangeably. No, you are not going to be able to do it. No, you are not going to be able to do it. No, you are not going to be able to do it. ဟုတ်ပြီဒီပုံလေးပဲဒီ concept ကိုပဲပေးချင်တာဖြစ်ပါတယ်အဓိကကတော့အဲ့တော့ဆရာတို့နဲ့တော့ဆရာတို့ဆရာမတို့နဲ့တော့ evaluation ဆိုတာပြောတဲ့အဲမှာတော့ပါချင်မှတ်ပါမှာပေါ့နော်သို့တော့စမေဘွေးစစ်တဲ့ရည်ရွယ်ချက်က evaluate လုပ်တာပဲတကယ်တော့နော်အဲကြောင့်မလို့ခုကျွန်တော်တို့ရဲ့ scope နဲ့ပြောမယ်ဆိုရင်တော့ဘယ်ဘက်ချမ်းပြီ assessment အကြောင်းဖြစ်ပါတယ်ညာဘက်အကြောင်းဒီ test and examination ဖြစ်ပါတယ်ကြောင်းပြန်ပြန်ပြောနောက်တနည်းပြောရရင်ဘယ်ဘက်ကပြထားတာ formative assessment ကိစ္စဖြစ်ပါတယ်။ညာဘက်ကပြောထားတာ summative assessment ကိစ္စဖြစ်ပါတယ်။နော် summative assessment ဆိုဒီမှာဆရာတို့တစ်နှစ်မှာ၄ချိန်စစ်နေတာဟာအဲ့ဒါ summative assessment ရဲ့သဘောတရားပဲဖြစ်ပါတယ်။နော်လူရဲ့နှစ်ချုပ်ကတော့နှစ်ဆုံးစာမေးပွဲက summative assessment ပါ။သို့တော့နှစ်ဝက်ကိုလည်း summative လို့ပြောရင်လည်းရပါတယ်။ကြည့်ထားပါကိစ္စမရှိဘူး။ဒါဆိုရင်ဘာကွာလဲ purpose ဒါကြောင့်မလေးကကျွန်တော်တို့ဆွေးနွေးတဲ့နေရာမှာစစ်ဆေးခြင်းအကဲဖြတ်ခြင်းတစ်ခုလုပ်ရင် purpose ရွေချက်အရေးကြီးတယ်လို့ပြောတာအဲ့ဒါကိုပြောတာဖြစ်ပါတယ်နော်ကဲ the purpose of assessment is to increase quality ကဲအဲ့ဒါပဲဆရာတို့ဘာသာပြန်ပေးပါဟုတ်ပြီဆရာကြီးပြောပါအသေးတွေတိုးတက်လာမယ်ကြည်ကြဲလေးပြောပေးပါအရေးသေးတွေတိုးတက်လာပါမယ်ဘာလို့အရေးသေးလဲကျောင်းသားရဲ့အရေးသေးပါဟုတ်တယ်ဆိုလိုတာက assessment လုပ်တဲ့ရည်ရွယ်ချက်ကကျောင်းသားအရေးသွေးတိုးတက်ရန်အတွက်ရည်ရွယ်ပါတယ်လို့ပြောချင်တာဖြစ်ပါတယ် assessment ရဲ့ရည်ရွယ်ချက်เนาะကျွန်တော်လဲကျွန်တော်ပြောချင်တာကိုမျက်စိထဲမှာမမြင်မှဆိုးလို့ရုပ်နဲ့ပြပေးတာဖြစ်ပါတယ်ဟုတ်ပြီကြည့်ဟိုဘက်က the purpose of evaluation is to judge quality အဲကြည့်ဒီဘက်ကတယောက်ပြောပါဦးကျွန်မကြီးပြောသလိုပဲထိုးပေးမှရမယ်ပြော volunteer ထားလို့မရကျေးဇူးတင်ပါတယ်ကျောင်းသားရဲ့အရေးသေးကို judge လုပ်ပြီးရဲ့ဆိုတာကဆုံးဖြတ်ပေးတာပါအဲဆုံးဖြတ်ပေးတယ်အကဲဖြတ်လိုက်တယ်နော်မတော်တယ်မတော်ဘူးမအောင်တယ်မအောင်ဘူးဟလာမင်းကိုလက်ခံတယ်လက်မခံဘူးမင်းကဘယ်ဆက်ရတယ်သတ်သဖြင့် judge တရားသူကြီးတစ်ဖွဲ့ဆုံးဖြတ်ပေးတာဟုတ်ပြီနော်ရပါပြီဒါကတော့စာစကားဖြစ်ပါတယ်ဒါဆိုဒီနှစ်ခုကတူသလားနောက်တစ်ခုကတစ်ခုကိုသုံးပြီးတော့တစ်ခုကိုမသုံးတော့ဘာထားလို့ရလားမရဘူးเนาะဒါကြောင့်မို့လို့ assessment ကိုလည်းသုံးရမယ် evaluation ဖြစ်တဲ့ examination တို့ test တို့ကိုလည်းသုံးရမယ်เนาะအဲ့ဒီနှစ်ခုကိုမျက်မျက်တတ်တတ်သုံးဖို့ဒါအရေးကြီးဖြစ်ပါတယ်သို့သော်ဆရာမတို့ကျွန်တော်ဆရာတို့ပြောလိုက်တဲ့ national assessment policy ထဲမှာအဲ့ဒါပါပါတယ်မြန်မာနိုင်ငံအခြေခံပညာစစ်ဆေးကဲ့ပြတ်ခြင်းမှာအသုံးပြုမဲ့နည်းလမ်းများသည့် formative assessment နဲ့ summative assessment ကိုအချိုးမြတ်မြတ်တတပေါင်းဆက်ကျင့်သုံးရန်လို့ပါပါတယ်နော်ဒါ policy ထဲမှာ ਉਹ ပါတယ်နော် national assessment policy နော်အခြေခံပညာ
မျိုးသားပညာရေးမူဝါဒအထဲမှာဟိုရေးထားပါเนาะကြည့်ရပြီအဲ့တော့ကြပုံလေးနဲ့တင်စားချက်ကိုသူကပုံလေးနဲ့လည်းရှင်းပြထားသေးတယ်เนาะဟိုသူ့အဓိပ္ပာယ်ကိုပေါ်လွင်စေဖို့အတွက်ပိုင်းလေးမြတ်ပညာမြည်ဖူးရဝင်းလို့စီနေကြီးမှာရှင်ကြီးလားငါတို့စာတင်ကြောင်းကပြားလို့ပေါ့ပန်းပွင့်လာတဲ့ပန်းလေးကိုပုံမှန်လမ်းလောင်တန်းထဲမှာဆရာကရေလောင်းပေါင်းတင်ပေးတာပေါ့ဖီဘက်ပုံစံမျိုးနဲ့တင်ပေးနေတာပေါ့ပို့ပြီးတောက်ပြောင်အောင်တီထွေနိုင်အောင်ဆိုပြီးမှဟုတ်ပြီအဲ့ဒါပေါ့ဆို assessment ပေးတဲ့ assessment လုပ်တဲ့ရည်ရွယ်ချက်ကပန်းပင်လေးပို့ပြီးတော့တံမာလာအောင်ပန်းပင်လေးအားရှိလာအောင်နော်အရွက်တွေများများထွက်လာနိုင်အောင်အပွင့်တွေပွင့်လာနိုင်အောင်ရေလောင်းမယ်ပေါင်းတင်မယ်ညှောစာပေးမယ် assessment လုပ်တဲ့ရည်ရွယ်ချက်ကအဲ့ဒီလိုဖြစ်ပါတယ်နော်ဒါကိုပြောချင်တာဖြစ်ပါတယ်နော်ကဲတဖက်ကညာဘက်ကိုပြောပါမယ်။ဟိုးနောက်ကမရောက်သေးဘူး။ပတိတန်းပြောပါဦး။အားလုံးပါဝင်နိုင်အောင်နော်။ကျောင်းမှာလည်းအဲ့ဒီလိုပဲကလေးတွေကိုအားလုံးပါဝင်နိုင်အောင်လှည့်ပေးပါ။ညာဘက်ပုံလေးကိုပြောပေးပါ။စာလေးလည်းဖတ်ပြီးတော့ပြောရတယ်။သူကကတ်တုန်းပုံစံလေးနဲ့ပြတာ။ပင်လေးရှင်တန်လာတာပဲကြည့်တာပေါ့။အဲဒါဆိုကလေးရဲ့တိုးတက်မှုကိုအင်းဆုံးဖြတ်ပြီးတဲ့အခါမှာအောင်နဲ့မအောင်နဲ့ဆုံးဖြတ်လိုက်တာပေါ့။ဒီမှာကျတော့ပန်းမြင့်လေးရှင်တန်နေတာပဲကြည့်လိုက်တာ။အတူလက်ကိုဘာလုပ်ထားလဲကြည့်ပါဦးအနေလက်ပုဂ္ဂိုလ်ကြီးကနော်ခဏလို့ရေခရားလေးပါလေကင်ထားလားမကင်ထားဘူးရှည်ဦးအဲဒါပေါင်းတင်ပေးအဲသူကဆရာကြီးတရားသူကြီးသူကအဆုံးဖြတ်ပေးတာအဆုံးဖြတ်ပေးရုံပဲသူကအဆုံးဖြတ်ပေးတာဟုတ်ရဲ့လားနော်အာပန်းမင်ကလည်းညှိုးလိုက်တာပန်းမင်ကလည်းမတန်လိုက်တာအပွင့်ကလည်းသေးလိုက်တာဟုတ်လားကောင်းပန်းပွင့်တွေကလည်းမလှလိုက်တာလို့သူကအဆုံးဖြတ်ပဲပေးတယ်ဘလို့လောက်ပါလဲမပြောဘူးဟုတ်လားနော်ဘလို့လောက်တဲ့လေလည်းကြံကြံမပေးဘူးအဲ့ဒါခုနပြောတဲ့ examination and judgment ရဲ့သဘောတဘာဝသည်ခုန summative assessment ရဲ့သဘောဝသည်ရောက်ရှိနေတဲ့အခြေအနေကိုပဲသူကအဆုံးဖြတ်ပေးတာလက်ကိုပိုက်ပြထားဒါတော့ကတ်တွန်းဆရာကလည်းပဲသရုပ်ပေါ်အောင်ပြတာဖြစ်ပါတယ်နော်အခုကျွန်တော်တို့စနစ်တွေသရုပ်တွေမှာ assessment ကိုဦးစားပေးမယ်လို့ဆိုတဲ့အတွက်ကြောင့်ကျွန်တော်တို့ဒီဘယ်ဘက်ကပုံစံမျိုးဖြစ်အောင်လုပ်ပေးကြရမယ်လို့ဆိုလိုတာဖြစ်ပါတယ်เนาะဒါကြောင့်တက်မြောက်မှုကိုအခြေပြုသောစစ်ဆေးခဲဖြတ်ခြင်းလို့ဒီလိုဆိုလိုတာဖြစ်ပါတယ်အဲ့တော့ပညာရေးမှာရှိတယ်လေ you hear you forget ကြားရုံများမေ့เนาะဒီနေ့ကြားတော်ကြာမေ့ပဲเนาะမြင်တွေ့တော့တိအဲမြင်သွားရင်တော့နည်းနည်းပတ်ပတ်မှတ်မိလိမ့်မယ်เนาะအဲဒီဆရာကြီးဒီလိုပြခဲ့တာပဲเนาะဒါဆိုရင် assessment ကဒီလိုဆိုတော့เนาะမြင်တွေ့တော့သိနေရအောင်လောက်ကြည့်မှနားလဲဆိုတော့ဆရာတို့ဆရာမတို့ကျွန်တော်တမင်ပြောခိုင်းတာဖြစ်ပါတယ်ပြောခိုင်းလိုက်တော့မှဩဒီလိုပါလားလို့ကိုယ်တိုင်တွေးရတော့တာပေါ့เนาะအဲဒီသဘောလေးဖြစ်ပါတယ်